မင်္ဂလာညချမ်းပါခင်ဗျာပြီးပြီးတော့မိုးလေဝသနဲ့ဆလာပီရာညွှန်ကြားမှုစည်းဌာနမှာ2023ခုနှစ်ဇွန်လ21ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲအချိန်တိုက်ထွက်ရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာပြီးပြီးတော့ねရန်ကုန်မြို့တော်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်စီနဲ့မန္တလေးမြို့မှာ35ဒီဂရီဆယ်စီယပ်95ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးလှမှာဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတည့်ရက်တင်အတင်မှာတင်ထူတက်နေပါဗျ။မြန်မာနိုင်ငံပေါ်မှာလည်းတပြည်လုံးမှာတည့်ရက်တင်အတင်မှာတင်ထူတက်နေတာကိုတွေ့ရပါဗျ။ဘင်္ဂလားပင်လယ်အော်အချိန်တွေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေအာတင်တင်ရှိနေပြီးကျန်ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေအာကောင်းနေပါဗျ။မြန်မာပင်လယ်ပြင်မှာမြဝကျွန်းပေါ်ရခိုင်ကန်ရတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြာရောက်ပြီးလှန့်ကျင်နိုင်ပါတယ်။မိုးသက်လေပြင်းကြစဉ်ရေပြင်းပြင်းလေးဟာတနအီကို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်။ကျန်မြမပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြမမြဝကျွန်းပေါ်ရခိုင်ကန်ရတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ10ပေမှ10ပေခန့်နဲ့မုံတမကွေမုံတနေသာရီကန်ရတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပေမှ9ပေခန့်ရှိနိုင်ပါတယ်။မနေ့ပြန်မွန်တဲ့ချိန်ထိခမန်းချက်များအနေနဲ့ရတော့စကိုင်းတန်းဒေသကြီးအောက်ပိုင်းမှာနေရာကွက်ကြမန္တလေးတန်းဒေသကြီးမကွေးတန်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကျကျစကိုင်းတန်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့တနင်္သာရီတန်းဒေသကြီးတို့မှာနေရာစိတ်စိတ်နဲ့ကချင်ပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်အေရော်တန်းဒေသကြီးရန်ကုန်တန်းဒေသကြီးပဲခူးတန်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းအရှိပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာအနှံ့ပြားမိုးထစ်ချုံရွာပြီးရခိုင်ပြည်နယ်မှာတည်တာလိုက်နေကချင်ပြည်နယ်စကိုင်းတန်းဒေသကြီးထပ်ပိုင်းချင်းပြည်နယ်နဲ့အေရော်တန်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့ဤတို့အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အနည်းဆုံးပူချိန်မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတဝအီအတွက်မနေ့ပြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထစ်ချုံရပါမယ်အနည်းဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတဝအီအတွက်မနေ့ပြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရပါမယ်အနည်းဆုံးပူချိန်မှာ29ဒီဂရီဆယ်စီယပ်87ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်အနည်းနဲ့ရတော့ကချင်ပြည်နယ်ရခိုင်ပြည်နယ်နဲ့အေရော်တန်းဒေသကြီးတို့မှာမိုးပိုလာပါမယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ